မိဘပြည်ပါခင်ဗျာပြောတဲ့မှာပြောဆိုရဲခေါင်းဆောင်ကမိုးပွင့်နဲ့ပောက်ကြော်ရဲ့ပြလုံးလေးပြောက်လဲခံစားပူကြပါဦးခင်ဗျာဘာဘူးဘာဘာခင်ဗျာပြောတင်နာမှပြောပြလို့ချာနှုတ်မဆောင်နာကြောင့်တကယ်နှုတ်မဆောင်နာကြောင့်ခဲတကယ်အတက်ပေးနဲ့ကြုံရတဲ့တာရကတွေကများဟာရေနှုတ်ဟာအရေးကြီးတယ်ဘာဘာခင်ဗျာနော်စကားကြုံတော့နှုတ်ဝခက်တယ်ချက်ချင်းကျွန်တော်နှုတ်ဝလွဲလေဗျဟုတ်ကဲ့ခင်ဗျာဒါကြောင့်ဒီတိုင်းတတိုင်းပြောရေးရှိကပြောပြထားဆိုရေးရှိကဆိုပြထားနေရာတကာအာချောင်းတော့အရိုက်ခံရပါတဲ့ဗျာအာဟာဟာတယ်မှာပြောဆိုတဲ့ကောင်းလေးအောင်ပါကောင်းနေဗျခွန်တော့ကလေးနဲ့တီဆိုတော့ဟိုဘက်ကကိုကြီးကိုမိုးပွင့်ချိန်ပါရဲ့ခင်ဗျညီလေးမောင်ပေါက်ကျော်ပြောစရာကြီးပါဗျာပြောစရာစကားဆိုတော့လည်းပြောတင်မှာပြောမှန်နေဗျမပြောတင်တဲ့နေရာမပြောရဟုတ်တယ်တော့ပြောကောင်းလိုက်လည်းမပြောအစားတစ်လုံးလို့ပေါ့ဗျာစားကောင်းတိုင်းစားတော့အစာအစိတ်တင်နေကဘူးနေတဲ့စကားဆိုတာဒီလိုပဲမှန်နေပြောကောင်းတိုင်းပြောမယ်ဆိုလို့ရှိရင်ပြဿနာရင်းလည်းတက်တက်အော်ဒီတိုင်းပြောတက်တိုင်းပြောတော့နေရာတကာပါတယ်ဆိုပြီးဒုက္ခရောက်တတ်တယ်မှန်တာပေါ့ဗျာနော်အပြောဆိုမှလို့ဒုက္ခရောက်သွားတယ်တာတကတွေကလည်းအများကြီးဆိုသားမအောင်အဲ့ဒါမျိုးပြောတဲ့ဆိုတဲ့နေရာမှာစင်ကြင်ရတယ်စင်ကြင်ရမယ်ဟောရှေ့ရကွန်းကိုပြန်လှန်ကြည့်လှန်ကြည့်စမ်းနော်ကာလီတာကအမတ်ဟုတ်ကဲ့ပညာတက်ပင်နဲ့မရမမြတ် तू မစင်ကြင်လို့ရှင်ဘရင်ယာနတ်စပုံမှာကြာပန်းလောက်တာကိုဟောမိဖရားအရာမြောက်မထင်ပေါ်မဲ့ထင်နေဟောလင်းကိုကကြီးနဲ့ထိုးတတ်တာမပြောတင်တဲ့အချိန်မှာသွားပြောမိလို့ပညာရှိတေရတယ်ဖေမှန်ပါဗျာမှန်ရလားဗျအဲ့လိုမျိုးတာရကားတွေထားပြီးတော့ဟိုဇလန်းပုံကြီးနေတော့အများကြီးရှိသေးတယ်လေဗျာဟိုကျွန်တော်တို့ဗျာကျောင်းနေရွယ်တုန်းကသင်ခဲ့ရတဲ့ဒီမြန်မာဖတ်စာအုပ်ထဲမှာဘာတွေတွေ့လဲဆိုတော့ဘာတွေတွေ့တော့မြန်မာစာတွေတော့တွေ့ရတယ်မြန်မာစာမြန်မာဖတ်စာဟုတ်ကမြန်မာစာမရေးလို့တရုတ်စာတွေရေးထားမလားအဲ့လိုမဟုတ်လေဗျာဟိုမြန်မာဖတ်စာဟုတ်တဲ့မှာဘူးတုဒ္ဒရစီကပုံမြင်တွေတော့တွေ့ရအဲဒါကအခြေခံကသင်ရတာအခြေခံသင်ရတာအဲ့ပုံမြင်ရဲ့မှာဗျာဟိုပုံမြင်လေးတစ်ပုဒ်ဘယ်ပုံမြင်လိမ့်မဆောင်တော့နှုတ်ဆိုတယ်လိမ့်မဆောင်နှုတ်မဆောင်တော့လိမ့်နှုတ်မဆောင်တော့လိမ့်အဲ့နှုတ်မဆောင်တော့လိမ့်နင်းတော့လျှောက်လိုက်ထောက်နေရငဲနဲ့ထောက်အောင်မင်းနောက်ဆိုနှုတ်မဆောင်တော့လိမ့်ဆိုရဲ့ပုံမြင်ရဲ့မှာဟိုဟောရှိရှိတော့ပါဗျာကျွန်တော်တို့ဟိုတောင်းကြီးတော်တော်ရှိတောင်းကြီးတော်တော်အဲ့တော်ကြီးရဲ့မှာဘာရီရှိရတယ်ဘာရီရှိတစ်ပင်ကြီးရှိတော်ကြီးရဲ့မှာတစ်ပင်ကြီးရှိတော့ကောင်းတယ်ပြုတ်တယ်ဆောင်းလုံးလိုက်မယ်နောက်ထောင်းလိုက်ပြုတ်လိုက်မယ်ဟုတ်ကဲ့ဇလန်းကိုပေါ်တော့အောင်ကဲလှုပ်ထမ်းပါအောင်အဲ့တော်ကြီးရဲ့မှာဗျာတော်ကြီးရဲ့မှာဒီမတန်မတာရတဲ့ရေကန်ကြီးတစ်ချက်ရှိရေကန်အဲ့ရေကန်ထဲမှာရေတက်တော်ပျော်မြင်ကြဲဲဲဲဘာလို့များရေကန်ထဲမှာရေတက်တော်မပျော်လို့ရေကန်ထဲမှာนี่ลิซินเหรอเฮ้ยกายนี่ซินมองนี่มาลุกไล่มั้ยมาลุกไล่มั้ยเนื้อลงหน้ามาปอตัวออกอ๋อควงๆกั่วๆเนี่ยอ๋อกั่วๆดีสแลนเนี่ยปัญญาเบสสแลนตีตัวออกอ๋อยีตะตะวะดิเนี่ยเอ้ยเจกันเนี่ยมาเปี่ยวมิ้วจ้ะเปี่ยวมิ้วเลยเฉยคายาดีเนี่ยเปียงไล่ล่ะเราเราโมริยาคองดีริยาชาอืมยาดีอุตุนี่ผ่องเปลี่ยนล่ะผ่องเปลี่ยนล่ะผ่องเปลี่ยนล่ะเนี่ยดียีกันเนี่ยชีเนี่ยอธิบดีเนี่ยคั้นฉอกคั้นฉอกพี่คั้นฉอกพี่ไอ้เนี่ยมาလေကလေးတဲ့ကောင်ပဲကျန်တော့လေကလေးကစင်းသားတယ်။ဟာငိုရီကလည်းကောင်ရေရီကလည်းရှာ။အဲ့တော့ဒီတိုင်းထဲမှာကရေရှည်တော့မှမနေနိုင်တော့။ရေမရှိရင်လိတ်ကောကတေးရတော့တေးတော့မယ်။အဲ့လိုစိတ်ညစ်နေတဲ့အချိန်မှာခင်းတာနှစ်ကောင်ကလိတ်ကိုကြည့်ပြီးတော့ဩအတင်လိုက်တော့မှမကင်တော့ဒီလိတ်တော့တင်ဝဲဝင်ရတော့မယ်။စိတ်ထားကောင်းစိတ်ထားကောင်းစင်းသားပြီးတော့စင်းသားတာ။အဲ့မှခင်းတာနှစ်ကောင်ကတွေးလိုက်တေးပြီးတော့ဘာလို့ရှူစကားတော့ပြန်ရင်ကောင်းမလား။ဒီကနှကောင်ကလက်ကိုကယ်ဖို့စဉ်းစားတာလက်ကိုကယ်ဖို့စဉ်းစားလိုက်စဉ်းစားပြီးစဉ်းစားပြီးတော့ဒုတ်ကလေးတစ်ချောင်းဒုတ်ဘက်ထိတ်ကိုခင်းတာနှကောင်ကကိုက်ကိုက်ဒီဘက်ထိတ်ကိုခင်းတာနှကောင်ကကိုက်ကဲအတင်လေအလေရလွတ်နေတဲ့ဒုတ်ကလေးကိုအစက်နဲ့ကိုက်ပြီးတော့
当年我点到那没等也是的也不不会没什么给的哦也是的也不靠我没听到那个嘛靠我没那么那个在什么呢哎哎嘛那个等楼啊是他的空了没有啊是他们不用的 promise promise 把那 promise 给你给你讲露露不要这英雄帮我来不让我们 promise 不让我们的了那个给你讲给你讲那个哎，这个不是那改的，改的。那个王林王的天，那个也是也不错吧？也是也不错吧？哎嘛，阿哥哪种的？哈，阿哥啊，那个讲嘛啦，你那那讲那个改几多的？改几多？你那个阿哥下来，我说啥子的？你那个我看见有标没？哎，所以阿哥哪种的？那个我看见有标了。不露标。阿哥啊，天哪，那讲话了。老板爷当对你来收了哎妈他妈心里面的别说了就是我保证的多心里吧啦第一个心里不敢的别说相对的是吧那还能是吧那警察队累着的我就说了嗯我看见了累着的你累着搞我多多这个多多阿婆啊孔一样妈妈的那看不一定的不是不一定的你们一点你妈那啥，你他妈你妈你，你熬得的表吧？累不累？累不累？哦，累不累？累不累？看你熬表了。地方俺们上表呢。我们表一把，我们表吧。嗯。啊，对，比那个困难多嘞，难难多嘞。嗯。哈，你们他妈有时候累死老板。我看你表了。哎，亲们，那个加油！加油！我叫他，叫狗提了表我们啦。嘿，我叫他手提了。啊，没在那烂表，该查的都不上那哈。阿狗表姐，哎嘛，我叫他碰上了。我不要听那些嘛，不要来录。你对我有没有那里边？哎呀，大家看变你了，大家看不要变你，大家看你，没不要听那不要录。哎你，哎呀，没不要听那大家，不要听那大家录啊，亲戚呀，亲戚呀，没人看那我忙的哩，我都不会多讲的嘞，你不会多讲的。哎，忙的哩，我都不会多说了嘛。妈咪爹，没人我多少岁数了？好多。他岁数了嘞，我没我好努不力的不会回来，努不力的。他过来嘞，我。不一样，从这努力呢，努力。啊，过来，俺都不乐活了，像我这不算做米西路，都不乐活了啦。我今天到的。那没熬岁数了，得来了。啊，到到到了，还没。他没来嘞，也个。要来嘞，他明天见到我嘞，努力呢，没带不的，属于熬了，见到人人实实暖了，倒霉受不了。没熬出来，别问我了。好嘞。别问我，一般来人，这表表来收嘞，收嘞，收嘞。我记不了嘛，面容不完。他我他表弟啦，我表弟，他他妈表嘛皮没，我现在没有我上这里别来，你多话了，你把表嘞？黑狗包浆没收你啦，人家踢出。他怎么落地高一些的嘛？我，那踢出来啥的？那踢出表吧啦？哎呀，表弟我这里别来，有没那踢出你多啦？啊，叫么呼？我走路嘞，明天不会也来干。哎，我都什么样怎么样？我都什么样怎么样？哎，什么？不会也来干，不会也干，不会也来干，是哪里也来来呀？来。我说，我干了五回，包酒，这些生意的那样多了没？我没有，哎，我没有偷干过。这么就偷了，差不多了，哎，我多了五。我没，都没有拍碰到你了，对，偷来的。哎呀，我多了，你嘛，是哪里也没？不咯，就那么拉了五，就你嘛也表了。这老外不爱，这些丑女，这老欧美样，丑啥了？多了，电网产品没有，这老多了，你多了，奥美目的对，这些丑，他恰的，这些丑，啥都没有拿的，你老干嘛搂搂啥没？搂啥没？所以说没啥嘛，搂到乌，搂到乌，表弟了，表弟恰比出来，表弟了，表弟比，哎，表，过来出来家里，你阿龙恰比的，嗯，后来家你乌方面好，南阳高原阿林，你光带你搂来哦，啊。你打住点，为什么那个你把路给让开呀？我老板，俺俩没把握的。我今天叫到点地主搬地的，他们凶了。你好嘛，先别别嘛，搬地的哥哥。老板地主把路留开，三兆块地也没那么多差。你怎么？俺没把握的。凶了嘞，所以我这里有地带水。你凶是？先别别嘞，俺凶了，伢都野兔呢。野兔呢？野兔呢？难凶啊，地干嘛？难凶啊，地干嘛？野兔难牡丹。喏，给俺了，要点买表去了，俺老老的。我老姐姐啊，别老来你了，俺的苦劳不花。Hello， 我俺工你嘛，俺工你，我万年薪打来的。哦，工你嘛，二十薪打来的。二十薪你听，然后还有俺万年薪打来的没啊？真的，谁谁的？没，谁应该有没有？谁干的？没帮干，店里那当帮忙没有。还有你老没啊？工你嘛？我没啊。叫你打来。到处没啊？嗯。到处没啊？有嘛？别打。他明天了。公里也啊，买那件在，买那件，嗯，我这都到处买，你也到处买，我这都买了。哎，阿龙啊，你公里嘛要收回了没？收回了没？收了。
ဝင်သားများကိုချုပ်တင်ပြီးတော့တခုပြောချင်ပါကျွန်တော်ကတော့ကန့်ခွက်ပါရှိရှိရှိပါတေချင်းဆိုဘာမှမပြောဘူးကန့်ခွက်ဒါအရေးအဲ့တော့တခုပြောချင်ပါလေလာစား6လတော့ပြီးပါ6လကာရရောက်ထုတ်လိုက်ဒီလိုဝင်သားမျိုးခန့်လို့ရှင်ကုမ္ပဏီအစိုးရပြုတ်မယ်နော်ပြုတ်ပြုတ်အဲ့တော့ကျွန်တော်ပြောချင်တာကကုမ္ပဏီရဲ့စီကံဝင်သားနေအားလုံးစီဝေးခမ်းမာတဲ့အောင်လူမှုရေးတွေအားလုံးဘေးဖယ်တာပါလူမှုရေးလူမှုရေးအိမ်မှာတည်ရေးရှင်ရေးတမျှအရေးကြီးနေတာလည်းမပြောရပါဘူးမပြောရဘူးနော်ဘယ်လိုပဲဆောင်မှာမပြောရဘူးမပြောရဘူးဖုန်းတွေကိုဆိုင်းလိုက်လောက်ထားပါကျွန်တော်တခုတော့တင်ပြရစီမလို့မလို့ကျွန်တော်လူမှုရေးမရဘူးလူမှုရေးမကျွန်တော်လူမှုရေးမဟုတ်ပါလူမှုရေးမရဘူးအရေးကြီးလို့မဟုတ်ပါဘူးကျွန်တော်တင်ပြဒီကုမ္ပဏီရဲ့တိုးတက်ရတိုးတက်ကြောင်းမယ်ဆွေးနွေးမှာကုမ္ပဏီနဲ့ပဲဆိုင်ပါလားကျွန်တော်တင်ပြပါရှင်မတင်ပြပါနဲ့ကျွန်တော်တင်ပြဟုတ်ပါဘူးစီကံစီကံမယ်ကျွန်တော်တင်ပြအဲ့တော့ဖုန်းတွေကိုဆိုင်းလိုက်လောက်ထားပါကျွန်တော်တင်ပြရင်ပြန်လာကြီးတက်နေကုမ္ပဏီရဲ့မဟုတ်ဘူးလူမှုရေးအပြင်မှာခင်ဗျားနေပါနော်ဆုံးသွားတာတွေပိုချေုံတက်တာတွေလာမတင်ပြပါဟုတ်ကဲ့ကုမ္ပဏီနဲ့မဆိုင်ပါဘူးအဲ့တော့ပြည်လူမျိုးကိစ္စတွေလုံးဝမလို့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 တင်ပြချင်တယ်မတင်ပြပါနဲ့ကျွန်တော်တင်ပြချင်တယ်အဲ့တော့ဖုန်းတွေကိုဆိုင်းလိုက်လောက်ထားမယ်ဟုတ်ကဲ့ငါဒါရတော့ခန့်ရအဲ့တော့ကုမ္ပဏီရဲ့ဝင်ဝင်ထွက်ထွက်စီးတွေကိုတင်ပြလို့ရပြီမရလို့ပါဘူးရှင်းမှာဖြစ်ပါလေအဲ့တော့ကုမ္ပဏီတို့တဲ့ရတို့တဲ့ရောင်းတွေ့အကြံပေးလို့တော့ရတယ်လူမှုရေးကိစ္စလုံးဝပြောဖို့မရှိဘူးဒါစီကံလူမှုရေးပြောလို့မရအဲ့ပြောဖို့မရှိဘူးကဲအဲ့တော့အခုကုမ္ပဏီရဲ့စီကံချက်ရအစည်းအဝေးပြီးပြီဆိုတော့လူမှုရေးကဏ္ဍပြောလို့ရပါပြီပြောလို့ရပြီရပါတယ်နော်ဟာကုမ္ပဏီရဲ့ဒါလို့သမီးမီးလောင်သွားပြီတဲ့အဲ့အစိုးရကပြောတင်တဲ့စကားသိချင်းစုံရဲ့ကဲပါတော့ရေဘူရေဒါစကားပွဲဒီနေ့တော့ထူးထူးခြားရပါပဲဗျဟုတ်ကဲ့ခင်ဗျနိုင်နေလဲထူးခြားလာတယ်ဟုတ်ကဲ့ခင်ဗျเนาะကျွန်တော်တို့ဒီပရီဇင်တာတွေရောကျွန်တော်တင်ဆက်မှုတွေရောစတာပွဲဒီနှစ်မှာတော့ထူးခြားတဲ့အတွင်ကရာလေးတွေတဖြည်းဖြည်းအချိန်ဟုန်မြင့်သွားတယ်เนาะဒါပွဲဦးလေးပေါ့ဗျာအဲ့တော့ပွဲဦးလေးမှာကျွန်တော်မောင်မိုးခွင့်ကျွန်တော်ညီပေါ့ကျော်เนาะစတာရဲ့ဦးဆုံးပွဲလေးမှာဒါအခုမှစပြီးတော့ကျွန်တော်ညီကိုတွဲတာပါဟုတ်ကဲ့ဒါကြောင့်မို့စတာပွဲနောက်ပွဲတွေအတွက်အုံနောက်ကိုအနာပေးရင်းနဲ့ခဏစတာပွဲမှာနားကြပါဘူးဗျာကိုချကြီးရေခင်ဗျားဆရာခင်ဗျားတို့ကလည်းတို့အစစ်လာမပြတ်ဟုတ်ကဲ့ဟိုလေးအေးလေးတွေနဲ့ဟုတ်ကဲ့ဗျရုပ်ခန့်ကိုအားကိုးပြီးရှေ့ပြေးသွားတာပါပြောတင်မှာပြောဆိုတော့ခေါင်းစဉ်အောင်မှာဟိုလက်ရောညီတွေပါတယ်ခင်ဗျအေးလေနော်အဲ့တော့ဒီဘက်စီစီမှာကျွန်တော်တို့ပတ်ဖို့ပြေးတာက lift up အသေးအားစေးပေါ့ဟုတ်ကဲ့အသေးအားစေးကနေပြီးတော့ကုညီပတ်ဖို့ပြေးထားပါတယ်ဟုတ်ပါတယ်ဗျဟုတ်ကဲ့ဗျ lift up အသေးအားစေးဟာအသေးအစီဘုံယောဂအတွက်တော့သုံးဖို့အသင့်တော်ဆုံးစစ်ဖြစ်ပါကြောင်းဒီနေ့ရနေပြီးတော့ကျွန်တော်ပြရပါတယ်ခင်ဗျဟုတ်ပါတယ်ကကျွန်တော်တို့ဒါမစင်မချင်းเนาะပြောလို့ပဲဖြစ်ဖြစ်ပြင်းလို့ပဲဖြစ်ဖြစ်တော့သုံးနဲ့ကိုကိုကာလာသားများအတွက်ဟုတ်တယ်ဗျာဒါလေးကိုတော့သုံးပေးပါတော့ပေးပါဟုတ်ကဲ့စီပိုးဘီပိုးပေါ့ဗျာဟုတ်ကဲ့အဲ့ဒီတော့လဲတုံးဝင်ပါတယ်ဗျဟုတ်ကဲ့ဗျအသေးအစီဘုံယောဂအသေး6ယောဂနဲ့နာတာရှိအသေးယောဂဝေဒနာရှင်များအသေးရောင်တဝါပိုးအမျိုးမျိုးရှိသူများအရက်ပြာတောက်သုံးသူများအနေနဲ့အသေးကျန်းမာရေးအတွက်တဘာဝဆေးဖက်ဝင်အပင်ရှင်မျိုးနဲ့ထုတ်လုပ်ထားတဲ့ lip app အသေးအားစေးကိုနေ့စဉ်တစ်နေ့တစ်လုံးမှာနှလုံးထိတောက်သုံးသင့်နိုင်ပါတယ်လို့ကျွန်တော်ဒီနေ့ကနေပြီးတော့ပြင်ပြပေးကြပါတယ်ခင်ဗျအဲဒါကြောင့်အသေးအတွက်လိုးဝမဆိုးရပါနဲ့ဟုတ်ကဲ့ lip app အသေးအားစေးရှိပါတယ်ခင်ဗျ